ဘာသာသာသနာညှိုးနှိုင်းစီမှုနဲ့ဖန်စီတရားဆွဲဆိုခံထားရတဲ့စာရေးဆရာထင်းလင်းဦးကိုစကိုင်းတိုင်းချောင်းမြို့နယ်တရားရုံးကဒီကနေ့အလုတ်ကျန်းနဲ့ထောင်နှံနှစ်နှစ်ချမှတ်လိုက်ပါတယ်။စာရေးဆရာထင်းလင်းဦးကဘာသာသာသနာနဲ့ပတ်သက်ပြီးဘလို့ဟောပြောခဲ့သလဲ၊ဘလို့အဖမ်းခံခဲ့ရသလဲဆိုတာတွေကို RFA ဝိုင်းတော်သားကိုခမောင်စိုးမင်းကတင်ပြထားပါတယ်ရှင်။ဆရာထင်းလင်းဦးကိုအခုလိုထောင်ချလိုက်တဲ့အကြောင်းရင်းကစကိုင်းတိုင်းချောင်းမြို့နယ်သုံးပံလှဆံပြားကြီးရွာမှာဒီကရက်နှစ်ကပြုလုပ်တဲ့ဥဝိစာရအထိမ့်မတ်စာပေဟောပြောပွဲကြောင့်ဖြစ်ပါတယ်အခုမြတ်စွာဘုရားရဲ့တပည့်သားတန်ဃာတော်ပါဆိုတဲ့လူတွေကအဲ့ဒီမြတ်စွာဘုရားရဲ့သင်္ကန်းတော်ကြီးကိုခြုံပြီးတော့ငါပြောတာအမှန်ငါပြောတဲ့အတိုင်းလုပ်လို့လိုက်ပြောနေတာမှန်သလားအဲ့ဒီဟောပြောချက်ထဲမှာအမျိုးဘာသာသာသနာကိုစော်ကားတယ်ဆိုပြီးပထမဆုံးအမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့မဘာသာဆရာတော်တွေကဆရာထင်းလင်းဦးကိုတရားစွဲဖို့ဆွေးနွေးခဲ့ပါတယ်။အဲဒီနောက်ချောင်းဦးမြို့နယ်တန်ခါနာယကအဖွဲ့ကမြို့နယ်လူဝင်မှုကြီးကြပ်ရေးလဝကဦးစီးမှုကိုတရားလိုလုပ်ပြီးမနှစ်2014ဒီဇင်ဘာ9ရက်နေ့ကတရားစွဲခဲ့ပါတယ်။အဲဒီနောက်ဒီဇင်ဘာလ18ရက်နေ့မှာသူ့ကိုချောင်းဦးမြို့တရားရုံးမှာပထမဆုံးတရားစစ်ဆေးခဲ့ပါတယ်။အဲ့ဒီတရားယုံကြည်မှာပဲသူ့ကိုတခါတည်းဖမ်းဆီးပြီးအာမခံမပေးပဲမုံရွာအကျဉ်းထောင်ကိုခေါ်သွားပါတယ်။အဲ့ဒီနောက်ဒီဇင်ဘာလ24ရက်နေ့မှာတခါသူ့ကိုမုံရွာထောင်ကနေဒုတိယအကြိမ်ရုံးထုတ်ခဲ့စဉ်မှာလဲအာမခံရှောက်ထားပြီမဲ့ပယ်ချခံခဲ့ရပါတယ်။အဲ့ဒီလိုရုံးထုတ်စဉ်မှာဆရာထင်းလင်းဦးကိုထောက်ခံတဲ့ဘက်ကန့်ကွက်တဲ့ဘက်နှစ်ဖက်စလုံးကပုဂ္ဂိုလ်တွေတန်ဃာတော်တွေတက်ရောက်ကြပါတယ်။ဒီဟာတော့ဗုဒ္ဓဘာသာနိုင်ငံဗုဒ္ဓဘာသာဝင်အများဆုံးနေတဲ့ရဟန်းတန်ဃာတော်တွေကလူအများကူးကွယ်တဲ့ဗုဒ္ဓဘာသာအလုံးကိုပါဖော်ကားရရောက်ပါတယ်အဲ့ဒါကြောင့်မလို့ဘုန်းကြီးတို့ကဒီအမှုကဘယ်လိုဖုံးဖြတ်ချက်ချမလဲဆိုတာလာရောက်ပြီးတော့နားထောင်ညင်တာဖြစ်ပါတယ်စာရေးဆရာထင်းလင်းဦးကတော့ဒီနှစ်2015ဇန်နဝါရီလအတွင်း9ချိန်မြောက်တရားရုံးချင်းအပြီးမှာသူ့ရဲ့ဟောပြောချက်တွေနဲ့ပတ်သက်ပြီးသက်ဆိုင်ရာချောင်းဦးမြို့နယ်တန်ခါနာယကဆရာတော်တွေကိုကြော့တောင်းပန်ခဲ့ပါတယ်။ဝင်ချတောင်းပန်တယ်ဆိုတာကမှားလို့ဗျ။ကြော့တောင်းပန်တယ်ဆိုတာကကိုကြောင့်ကိုပြောဆိုပြီးတဲ့ကိစ္စမှာတချို့စကလုံးတွေအတွက်ဆရာတော်တန်ခါတော်တွေစိတ်မကောင်းဖြစ်ရတယ်ဆိုရင်အလုပ်များနေအဲ့ဒီတန်ခါတော်တွေရဲ့အဆုံးအမခံဗုဒ္ဓဘာသာဝင်တယောက်ကာရကကာရကကြောကြောကြီးကြော့ပြီးတော့တောင်းပန်တာဖြစ်တယ်ဗျ။နော်။အဲစကလုံးလေးကကွာပါတယ်နော်။ဆရာထင်းလင်းဦးရဲ့အမှုသွားအမှုလာနဲ့ပတ်သက်ပြီးတော့သူ့ရဲ့ရှင်းနေတွေရဲ့သဘောထားကဘယ်လိုရှိပါသလဲ။ဟောပြောချက်မှာပါတာဖြစ်ရင်နိုင်ငံကြီးရဝေဘာနာဖြစ်တယ်။သာသနာကြီးကိုထိပါဆော်ကားတဲ့ယူချက်ရှိတယ်လို့ကျွန်တော်မယုံကြည်ဘူး။အဲ့လိုလည်းကျွန်တော်မတွေ့ရဘူး။အဲ့တော့စာပိုက်လိုက်တော့ပြောလို့မရဘူးဗျ။စာပိုက်တကြောင်ချင်းတကြောင်ချင်းထုတ်လို့ပြီးတော့လိုရဆွဲလို့မရဘူး။တစ်ခုလုံးကိုကြည့်ပြီးတော့အကဲဖြတ်မှာဖြစ်တယ်။အဲ့လိုယုံကြည်တဲ့အတွက်ဒီအမှုကိုကျွန်တော်တို့ခုခံခြေပနေတာဖြစ်တယ်။ဆိုင်ဆရာထင်းလင်းဦးရဲ့အမှုသွားအမှုလာအခြေအနေဟာလက်ရှိမြန်မာနိုင်ငံမှာနိုင်ငံရေးနဲ့ဘာသာရေးရောရှက်ရှုပ်ထွေးနေတဲ့ဆိုတာကိုပြသနေတာဖြစ်တယ်လို့အများကယူဆနေကြပါတယ်ခင်ဗျာ